ကျွန်တော်ကမ္မကိုစကုပ်ဖတ်တိုက်ကြရရရှိတော့ကြဒီကောင်ကအဲရတက်ကနေကမ္မကိုကာတုံးကြီးနဲ့နောက်ကချီလင်းစကြောင်းတရားလောင်းနဲ့လာပြီးကမ္မကစတိရေသဘောရီတံမှုရှိတဲ့ပစ္စည်းကိုယူလာဖို့အဝေးရဒီကအဝေးကျွန်တော်တို့ကလိုက်ဆိုအဲ့မှာချီလင်းစကြောင်းတို့ဟာတွေတော့ဒုံဘုံကြီးလိုက်ချတာချတာကိုကျွန်တော်ဒီကောင်လေးခုမနေကြတာတော့တယောက်သေးတယ်တော့တန်ရတယ်နောက်က ကိုကျွန်တော်ကြည့်ပေါင်းနဲ့ကြည့်စကြောင်းရတာပေါ့တပည့်ဟာတော့ဒီတပည့်တည်းတည်းဝင်သွားတယ်ကိုကြီးချရာကိုကြီးမနက်9နာရီလောက်ရည်ညနေ9နာရီလောက်ရည်ချရာကြည့်ရတာခုနှစ်လုံးကြရတာကိုကြီးချရာတကယ်လုံးနဲ့ဆွဲကြရနှစ်သက်4လုံးချရာကိုကြီးပါမထိုင်တော့မထိုင်ဟောင်းပေါ့ထောင်းပေါ့တော့မြင်းနဲ့လိမ့်မယ်နဲ့နဲ့ပြတော့ကိုမြင်းနဲ့ကာမီလာရအောင်ရည်နေဟိ အဲကောင်းပါကောင်းပါလေဒီစစ်နေတော့နက်နက်ကောင်ဟာလေဒီအပြည့်ကနေလည်းချက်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 ဟောငါကနေလာကောင်းပါလားလူလူကအဲ့မှာဟိုအဲလမ်းကြီးကတ်တရလမ်းကြီးကမှာဟောပေါ့ချီလင်းထွက်လာတာချီလင်းထွက်လာတဲ့ချိန်မှာဒုံးနဲ့လိုက်ချတာဒုံးနဲ့ချတာကတကောင်ကောင်းပေါ်ကြတယ်သူကတော့ကြီးကလောလာရေကိုရှိတာပေါ့